ကျမရဲ့ဝတ်တချင်ကြော်နီးလေးပါဒါတော့ဝတ်တချင်ကြော်ဖို့ပါဝင်တဲ့ပစ္စည်းများဖြစ်ပါတယ်ကြက်တုံနီကြက်တုံဖြူစီကြက်တက်မယ်နော်မြုပ်ပြီးစိမ့်နဲ့ထည့်မယ်နန်းနန်းပင်နဲ့ထည့်ပါမယ်ကဲအားလုံး ready ပြီဆိုတော့စကြော်မယ်နော်အရင်ဆုံးကြက်တုံနီပပလေးလီးလိုက်မယ်နော်ပြီးရင်တော့ကြက်တုံဖြူလဲထုပြီးမှနှုတ်နှုတ်လေးပြန်ဆင်းလိုက်မယ်ရှင်မြုပ်ပြီးစိမ့်လဲပပလေးလီးထားလိုက်မယ်ပြီးရင်နန်းနန်းပင်လေးနည်းနည်းထည့်ပါမယ်ကဲအားလုံး ready ပြီဆိုတော့စကြော်မယ်နော်စီနည်းနည်းထည့်မယ်စီပူလာရင်တော့ကြက်တုံနီကြက်တုံဖြူတခါတည်းထည့်ကြော်မယ်နော်စနွေးမုတ်နည်းနည်းထည့်မယ်ပြီးမြုပ်တီးစိမ့်နဲ့တခါတည်းထည့်ကြော်ရရှင်အိုးများတော့ပြီအယောင်တင်လေးလေးနည်းနည်းထည့်မယ်နော်ဟုတ်ကဲ့ကြက်တုံကြော်လို့မွေးပြီးတော့ဒီလိုဝါလာပြီဆိုရင်ဝတ်တချင်ထည့်မယ်နော်ကျမတော့တပူးလုံးကြော်လိုက်မယ်ရှင်အိမ်မှာအရန်ကြိုက်ကြတယ်ဆိုတော့တပူးဆိုရင်ခဏလေးနဲ့ကုန်တယ်တောက်ခြေလိုက်မယ်နော်ဒါမှအရတာအထဲမှာဝင်မှာဖြစ်ပါတယ်ကျမစားနည်းနည်းလေးထည့်တယ်အရတာမုတ်လေးနည်းနည်းထည့်တယ်အပေါ့ကြိုက်တဲ့သူအတွက်ကတော့ထပ်ထည့်စရာမလိုဘူးเนาะဝတ်တချင်ထဲမှာလဲပါပြီးသားဆိုတော့လေကျမကထမင်းနဲ့စားမှာမလို့နည်းနည်းလေးစီထပ်ဖြည့်ပါတယ်စားနည်းနည်းအရတာမုတ်နည်းနည်းထပ်ထည့်လိုက်တယ်ကဲဒီလိုမျိုးအနေထားရောက်လာပြီဆိုတော့အပေါ့အငံမီးပြီးမှရပြီเนาะဟာအရင်ကောင်းတယ်ဝတ်တချင်ကြက်တုံကြော်အနံ့ကမွေးနေတာပဲကျမကြက်တုံနီကြက်တုံဖြူနှမျိုးလုံးတုံးထားတော့ပုံမွေးပါတယ်အပေါ်မှာနန်းနန်းပင်လေးနည်းနည်းအုပ်မယ်နော်နန်းနန်းပင်ကတော့ကြိုက်ရင်ထည့်ပါမကြိုက်ရင်လည်းထည့်စရာမလိုဘူးနော်ကဲဒီမှာပါဝတ်တချင်ကြော်မွေးမွေးလေးရပါပြီဝတ်တချင်အစိမ်းမစားရတဲ့လူနော်ညီကိုမောင်နှမတွေကျမကြော်နီးလေးအတိုင်းပဲလိုက်ကြော်စားကြည့်ပါရှင်အားလုံးကျေးဇူးတင်နေ